မင်္ဂလာပါခင်ဗျာကျွန်တော်ရော်နီဆန်းလွယ်ပါကျွန်တော်ဆိုင်တက်ကတော်ဖုန်းနိုင်ရဲ့တကူးလေးနှင့်လျော်တော့သည်ဆိုတဲ့ဝတ္ထုလေးဖတ်ပြတာဒီကနေ့အပိုင်းနှစ်ပါအခန်းလေးတကူးလာဤစုတ်စငွေလာရောင်သည်အေးမြမြကြာရောင်နေခိုင်းမန်းမြို့တော်မှာလဲတပင်ပွဲမီးရောင်တို့ကြောင့်ထိန်လင်းသာယာနေသည်ကျွန်တော်တို့အဖွဲ့မှာညင်အလှဲ့အဖြစ်တပတ်ပြန်လဲထွက်လာခဲ့သည်မန်းညတင်းချံပွဲမှာတမျိုးတဖုံထူးတင်ပေသည်စီကံတေဝွန်လှစွာနှင့်ညီသူမြရေမပတ်ကြတော့သဖြင့်လူသူတိုင်းမှာညဝိဝေကောင်းစားလှဖြင့်အသီးသီးလဲပတ်နိုင်ကြသည်မန်တပ်ပေါ်မှလှပြူဖြူတို့သည်၎င်းအလှပြကားပေါ်မှလူလင်ပြူတို့သည်၎င်းနနက်နှင့်ခြားနာစွာပိုဖဲပန်ကောက်ဝစ်စုံတူညီများပြောင်းလဲစင်မြန်းကြ၍ဂီတအကတေးချိုများတို့နှင့်ညင်တပင်ကိုတဖုံယင်ကြစေပြန်သည်ဤတစ်ချိန်၌ကျွန်တော်တို့ကားပေါ်တွင်ကိုလေးချိုနှင့်ချစ်စနီးလဲပါခဲ့သည်ပုံမူထူးကြသည်မှာမောင်မြင့်ဆွေသည်ရွှေပိန်းချဆောင်းတလုံးကိုဆောင်းယူခဲ့ခြင်းဖြစ်သည်ဂေါ်ဂေါ်ဂီဂီဆရာတို့လွှမ်းမိုးနေသည်မှာ၎င်းတို့၏အကြိုက်တတ်တတ်လောမြို့လူသူကလက်ခံလေ၍လောဤသည်ကိုမောင်မြင့်ဆွေတို့တတိုက်ကစမ်းကြည့်ခြင်းသည်ပထမဆုံးမင်္ဂလာလမ်းဘက်ရှိမန်တပ်တစ်ခုသို့ဆိုက်ရောက်ခဲ့သည်လူငယ်တူကအကော်ရီယံတလက်နှင့်အနောက်တိုင်းသချင်းများကိုတက်တက်၍မှတ်တက်၍ကြီးနေကိုင်းဆင်မြင့်ထမအမျိုးသမီးကလည်းဟာဝေယံလည်းမဟုတ် Rock and Roll လည်းမမြည် Latin American လည်းမဟုတ်ကလကလည်းမဆိုနိုင်သောအကဒမျိုးကိုကာလျက်ရှိပြီးအပြီးတွင်မောင်မြင့်ဆွေကဆင်မြင့်ထစောင်းနှင့်တက်သည်မိမဖြိုကလှိုက်လဲစွာစီးကြို၏မကြာမီပင်မောင်မြင့်ဆွေ၏စောင်းမှညာမန်းဂီရီယိုရီယာမှပြောင်မြောက်စွာပေါ်ထွက်လာကိုင်းချောမွေ့သောမိမဖြိုမှလည်းညံ့ညောသည့်ကားကွက်ကိုလှပစွာဖွဲ့ရက်တင်ဆက်သည်ပရိသတ်များမှနှစ်နှစ်ခြိုက်ခြိုက်လက်ခံကြည့်ရှုနေကြ යි လူနောက်တူကတော်ပါတော့ပြင်းစရာကြီးဟုကြောင်ကွယ်၍អော်သည်កနေရာမှမိမ့်မပြိုသည်မန်လေဖြင့်အတန်လာရာသို့လှမ်းကြည့်ကဘာနောက်ទីနောက်တော့လို့တာလဲဒါဗမာပညာစစ်စစ်နားမထောင်တဲ့ထွက်သွားဟုဆိုသည်ပရိသတ်မှလည်းဒေါသနှင့်လူနောက်ရှိရာသို့ဝိုင်းကြည့်ကြသဖြင့်လူနောက်မှာကောင်းမဖော်ရဲပဲရှိ၏အာဃတတိပဲဟိကျွန်တော်ကမိမ့်မပြူအားကြည့်နေမိသည်အော်ဆရာနေသူ့ဘောဆိုဗီယက်ပြန်ညွှန်ညွှန်ဆန်းဆိုတဲ့သဘင်ပညာရှင်သူ့ပညာသူ့လေးစားသမျှသူ့ပြိတ္တလည်းသူနိုင်နေဟုတ်တမောင်မြင့်ကရှင်းပြသည်အော်ဒါကြောင့်ကိုအပြီးတွင်ပြိတ္တကပွဲထက်တောင်း၍မောင်မြင့်ဆွေနှင့်ညွှန်ညွှန်ဆန်းမှာနောက်တေးတပုတ်နှင့်ကကြိုးကလက်ပြောင်းကအသုံးတော်ခံရသေးသည်ထိုနေရာမှထွက်ခဲ့ကြသောအခါကျွန်တော်တို့အားလုံးမှစိတ်ရွှင်လာကြပေပြီမန်းမြို့လူသူသည်ရိုးရာယဉ်ကျေးမှုကိုယဉ်၌မစွန့်လွတ်ပါတကားဤသို့ဖြင့်ကျွန်တော်တို့အဖွဲ့သည်စောင်းတလုံးဖြင့်မန်းတက်တကားသို့ဝင်သည်နေရာတိုင်းမှလိုက်လဲစွာလက်ခံသည်ကဲဟိရေနှမ်းပိတ်မယ်ကိုသွားမယ်ပါငယ်ကအဖော်ညှိသည်ကျွန်တော်ကမောင်မြင့်ဆွေအားညင်းအုံးမြီလောဟုလှမ်းကြည့်သည်ဖိုချော်ကလေးမှပြုံးနေသည်ဘာညင်းမှလဲဆရာဟိုကညနေတုန်းကလာချော့သွားတာကိုတို့ဖြင့်ကားသည်ရေနှမ်းပိမှန်မန်တက်ရှိရာသို့ဆိုက်ရောက်ခဲ့သည်နာမည်ကြီးမန်တက်တစ်ခုဖြစ်သောကြောင့်ပင်ကားများမှလမ်းပြည့်မြဆိုက်နာကြည့်ရှုနေကြသည်ကျွန်တော်တို့ဆိုက်ရောက်ချိန်တွင်တရုတ်ယဉ်ကျေးမှုအလှပြကားကြီးတစ်စီးမှမီးတထိန်ထိန်ဖြင့်ဆိုက်နာလျက်ရှိသည်ကားပေါ်တွင်ကြာပန်းတရံပွင့်ချက်ကြီးများတရုတ်ဖော်ထား၍ရှေးဟောင်းတရုတ်အဝတ်အစားနှင့်တရုတ်မကလေးများတရုတ်ကလေးများရှိနေကြသည်ကားအောက်ရှေ့လမ်းပေါ်တွင်ပေါက်ဖော်တတိုင်းမှာတရုတ်နီယင်ကျေးမှုအဖွဲ့လာစဉ်ကတင်ပြသွားသောပဝါနီအကကိုထပ်မံကပြလျက်ရှိသည်ကားအပြီးတွင်တန်ချက်များလည်းတိုင်ကြသေးသည်တန်ချက်များကတန်လွင်မြစ်ကြီးသည်တရုတ်ပြည်ကစစီကြောင်းထို့ကြောင့်တရုတ်နှင့်ဗမာသည်ချစ်ကြည်ရမည်ဖြစ်ကြောင်းတရုတ်နှင့်ဗမာသည်ညီအကိုတော်ကြောင့်တရုတ်ဗမာချစ်၍ကပ္ပငိမ့်ချမ်းရေးကိုစောင့်ထိန်ရမည်ဖြစ်ကြောင်းစသည်တို့သည်ကျွန်တော်ကကိုသက်ဆွေအားလှမ်းကြည့်မိသည်ကိုသက်ဆွေကလည်းကောင်းခါသည်ဘယ်လိုလဲဗျမြို့ရဲကတရုတ်တွေပဲလေဟုတ်ပါပြီတန်ချက်တွေကကပ္ပနိုင်ငံရေးမဆန်ဘူးလားတကြံနဲ့စီလျော်ရဲ့လားကားရင်းရှိလူတွေကကောင်းခါကြသည်ဒီပေါ့ပေါ်တွေဟာပြည်ကြီးသားပြည်ကြီးသစ္စာခံနေဆိုရင်ဘာကြောင့်ဗမာယဉ်ကျေးမှုပွဲတော်တတ်တတ်မှာတရုတ်ယဉ်ကျေးမှုတရုတ်ဖော်ရတယ်လဲဒါမှမဟုတ်ဗမာပြည်သားဗမာသစ္စာခံယူထားရင်ကောဘာလို့ဗမာပြည်မထွက်ကြတယ်လဲ
အဲ့ဒါတော့ဆရာဘာသာဆရာစဉ်းစားကြည့်ပြီးတော့ဟုတ်တရုတ်ကပြပင်ဖြစ်တော့အာသာတင်ကဆိုသည်တရုတ်ဘာမှချစ်ကြည်ရေးကိုဆရာလဲထောက်ခံပါတယ်ချစ်ကြရင်ကောင်းတာပဲတရုတ်ရင်ကျေးမှုဟာလဲချစ်ချင်စပွဲပါပဲဒါပေမဲ့အခနေရမဟုတ်ဘူးထင်တယ်တော်ရကြဘာမှတကြံမှာတရုတ်ရောကလားရောဂျပန်ရောအင်္ဂလိပ်ရောအမေရိကန်ရောအားလုံးကိုယ်ရင်ကျေးမှုနဲ့ကိုထွက်ပြီးချစ်ကြည်ရေးတွေရှောက်အော်နေရင်တကြံရဲ့မူလအထိပဲပျောက်သွားလိမ့်မယ်ကျွန်တော်မှဆက်၍စကားမဆိုနိုင်တော့ဗမာတကြံအမေရိကန်ရော့ခ်အန်ရိုးနှင့်တရုတ်ပဝါနေတို့မှတိတ်စီဆိုင်လှသည်တော့မထင်ပါအလှပြကားကြီးထွက်သွားပြီးနောက်မန်တက်ထမအမျိုးသမီးများကဆက်လက်ကနေကြသည်စိမ့်ရွက်နှင့်ရွက်ဝါရောသောတူညီရောင်စုံထမင်းအင်ကြီးရွှေဝါနုတို့နှင့်မိမပြုံများမှကကြိုးညက်သည်။အပြုံးပန်းကလေးများလည်းတန့်စင်လက်လှသည်ကျွန်တော်တို့ကားကိုမြင်သောအဖွဲခေါင်းဆောင်ပင်စာဒေါ်ရင်ရင်ကထွက်လာနှုတ်ဆက်သည်မကြမီဒေါ်ရင်ရင်ခေါင်းဆောင်လျက်မောင်မြင့်ဆွေဆင်မြင့်စီပါသွား၏ထို့နောက်မောင်မြင့်ဆွေကခိုင်ပန်းစုံကိုစောင်းဖြင့်တီး၍ဖြူဖြူကစောင်းရှင်လူလင်အားရှက်စနိုးချစ်စနိုးကြည်ရင်ကသည်အပြီးတွင်ပရိသတ်ကဩဘာပေးခိုက်ကျွန်တော်ကကြည်နူးချမ်းမြသောရင်နှင့်ပတ်ဝန်းကျင်အားလှမ်းမြော်ကြည့်မိသည်ကျွန်တော်မျက်လုံးများကမလန်းမကန်းရှိချက်ကားတစ်စီးပေါ်သို့ရောက်သွားသည်ဤခဏ၌လူမှာသတိလစ်တယောင်ငိမ့်ငိုင်မိသွား၏ကားဒရိုင်ဘာ၏ဘေးတွင်နနက်ကကျွန်တော်စကားပြောခဲ့ရသောမောင်ဆိုးခေါ်သည့်တဖက်ချံမှလူငယ်ကိုတွေ့ရသည်ကားတွင်၌အခြားလူသုံးဦးခန့်ပါသေးတော်လဲကျွန်တော်အာယုံကိုဆွဲဆောင်လိုက်သည်မှာကားနောက်ပိုင်းမှမိမပြိုတူသည်ငယ်ရွယ်နုပြိုလွန်းသည်တော့မဟုတ်တို့ရတွင်ပင်ကိုအလှတက်ခံဝဲတိတ်ခါဂုံရီဝင်၍အင်းငိမ့်မှုရှင်သောအရွယ်လက်ပန်း၏အင်ဂျူရီရှင်စင်းနက်သခင်သည်ဘေးတိုက်မြင်ရသည်ဖြစ်သဖြင့်တွေ့သောနှာရံမှာထင်သမျှမေးယိုကြဟံမှာပြေပြစ်တင့်မောလှပေသည်တကားဖြူဝင်းသောအသားမှာမီးရောင်တို့ကြောင့်ရှိန်လက်နေခိုင်းဗရုံးရောင်ဆန်ရွယ်တို့မှာရွှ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 
ကိုလေးချိုကြီးကတရိပ်ပေးသည်ကျွန်တော်လက်နိုးစင်ပင်မမျောလင့်သောအဖြစ်ပြက်တရက်ကိုတွေ့ရသည်ကျွန်တော်တရိပ်မပြုတ်မိသောမလန့်မကန်းရှိကားထက်မှလူငယ်တို့သည်ခုံစင်းကလူကြားတို့၍မိမပြိုရှိရာသို့မပြေးယုံတမဲတိုးဝှေ့သွားသည်တောစဉ်နှုတ်မှလည်းမနာတမ်းခေါ်သည်ထမမထဆရာမမိမပြိုမှာရုတ်တရက်တုန်လှုပ်သွားပုံရသည်ကျွန်တော်အားကြောပေးလျက်သွားနေသောလူငယ်၏မျက်နှာကိုမြင်လိုက်ရသည့်ခဏ၌ထားသည်လှုပ်ရှားသွားကဒရိုက်ဘာနှင့်မောင်ဆိုးအားတစုံတစ်ခုလှမ်းပြော၏ချက်ချင်းပင်ကားဆက်နှိုးတန်ကြားရသည်ထမမထကျွန်တော်ပါလေလူငယ်သည်ထွက်ဆဖြစ်သောချက်ကားနားသို့ရောက်သွားသည်တို့ရတွင်မောင်ဆိုးကခုန်ဆင်းလိုက်ခါတားသည်ချက်ကားသည်အတော်လှမ်းလှမ်းရောက်သွားကဲ့မောင်ဆိုးနှင့်လူငယ်မှာတားသူကတား၍တိုးသူကတိုးကယုံကန်နေသည်ထိုခဏ၌မောင်ဆိုး၏လက်တစ်ဖက်သည်လူငယ်၏မေးရိုးစီရောက်သွားသည်လူငယ်ရိုင်သွားခိုက်မောင်ဆိုးသည်ချစ်ကားစီပြန်ပြေးတက်သွားသည်နောက်ချစ်ကားမှာတဟုန်ထိုးထွက်သွားသည်ထိုစဉ်ဝယ်ကျွန်တော်မှလည်းကြံရစ်သူလူငယ်၏အနီးသို့ရောက်သွားလျက်သူ့ပခုံးပေါ်လက်တင်ရင်းနာမည်ကိုလည်းခေါ်လိုက်မိသည်မောင်ခင်မောင်၏ခင်မောင်အေးကစိတ်ထိခိုက်ခြင်းကြီးစွာပေါ်ပြသည့်မျက်နှာနှင့်ကျွန်တော်အားမော်ကြည့်သည်ထို့နောက်ဘာမှမပြောကျွန်တော်လက်တွင်မှယုံကအယူပမာထွက်ခွာပြေး၍လူအုပ်ကြား၌ပျောက်သွားသည်ပရိသတ်မှာရုတ်ရုတ်တဲတဲနှင့်ပြန်ရစ်သည်ကျွန်တော်ကမင်းမြန်းသူတို့အားရှောင်ကကျွန်တော်တို့ကားစီပြန်ခဲ့၏မောင်မြင့်ဆွေလည်းကားပေါ်မှပြန်ရောက်နေပြီဖြစ်သဖြင့်ကျွန်တော်ကကားကိုထွက်ခိုင်းသည်နေပါဦးဘယ်လိုဖြစ်တာလဲကိုသက်ဆွေကမေးသည်ကားသည်မှန်မှန်ကလေးပြေးနေသည်ကျွန်တော်အထွတ်မူတွေးစရာတကွက်ထပ်ရလာပြန်သည်နေပေါင်းဟိုကြံရစ်တဲ့လူငယ်ကိုရှင်သိလာကုန်မြင့်ခိုင်ကိုလေးချိုဤဇနီးကမေးသည်ကိုကျွန်တော်ကခေါင်းသာငြိမ့်ပြမိသည်သူတွေ့ရအောင်လိုက်တဲ့ထားဟုပေါ်ရှင်သိပြီလားကျွန်တော်ကကိုလေးချိုဤဇနီးအားမော့ချီမိသည်အဲ့ဒါထားရှင်မနက်ကဘရောက်ပန်းတောင်းခိုင်းတဲ့မောင်ဆိုးအိမ်ကဧည့်သည်မကလေးဆိုတဲ့ထားသိပြီလားကျွန်တော်ကချက်ချင်းမဖြေတစုံတစ်ခုကိုစဉ်းစားပြီးမှမတ်ရင်မြင့်အားတောင်းပန်မိသည်ဒီမှာမတ်ရင်မြင့်မနက်ကြလို့ဘရောက်တွေပွင့်နေသေးရင်ကိုစံထုံးကိုခူးခိုင်းပြီးကျွန်တော်ပေးစားမှာအလုံးရှင်ပါလို့မလို့လဲ
မရင်မြင်ပြောတဲ့မျက်လုံးပြပြအသားဝါဝါနဲ့ကြက်တရီရှိတဲ့သားဆိုတာကိုသွားပေးမလို့ပေါ့ယော no အစကတော့တိတ်ချောတဲ့မိန်းမတယောက်ဟာဘယ်တော့ပန်းနဲ့လဲပတ်သက်လာမဲဆိုရင်ရှင်တိတ်ချောက်တယ်ဆိုကားဒီကျွန်တော်တို့နေရာရက်ွက်တွင်းသို့ပြန်ရောက်လာခိုက်တွင်ကျွန်တော်ကမရင်မြင်ဤအမေကိုလေးလေးနက်နက်ဖြေမိသည်ကျွန်တော်ကကြောက်ရုံမှာဒါပေမဲ့တယောက်ကတော့မျက်ရည်ကျနေပြီထင်တယ်အဲ့ဒီတယောက်အတွက်ပဲသားကိုကျွန်တော်သိရအောင်ကြိုးစားရပါမယ်အခန်းကညံ့တဲ့လေသဖြင့်ຫນွေညဤဆုတ်ဆလာသည်ပုံမူ၍ကြည်လင်ဝန်းပါနေသည်ကျွန်တော်သည်မန်တက်ကတော်ကဗျာဆရာကလေးတင်မိုးဤဖန်မီးအိမ်ကဗျာဆောက်ကလေးအားအဆုံးသက်ဖတ်ပြီးသဖြင့်အသာလက်မှချလိုက်ကာလေယူးဝင်တိုးနေသောပရင်ဝ၌အမှတ်မထင်ရက်မိသည်ကဗျာတက်စစ်စစ်ဝင်သောကဗျာလှလှကလေးများကိုယခုကဲ့သို့ຫນွေညပြပြဝဲဖတ်ရခြင်းမှာနှစ်လူဖွဲ့ရာကြည်လင်သောမူးယစ်ခြင်း၌ရှင်တန်ရခြင်းပင်ဖြစ်ပေမည်ကြည်လင်သောဟူသည့်နာမဝိသေသနာကိုသုံးရသည်မှာအာယုန်တရားတို့၏လန်းဆန်းထက်မြက်လာမှုကိုရည်ညွှန်း၍မူးယစ်ခြင်းမှမူကဗျာဆရာခေါ်ဆောင်လေသောခံစားယုံခံစားသိရလျက်အမည်မပေးနိုင်သောဝေဒနာစေတသိက်၏အမခန်းသောညာနန်းလှိုင်ပုံ၌ကြက်စားကျင်လေခြင်းကိုမယိုးမအီနိုင်မှုအားဆိုလိုပေသည်လာရောင်ကြေရောင်ဝဲနှင်းကျွင်းဝေဝေကြွေရွက်ဝါရွှေရွှေနှင့်တင့်မောလေလာသောနှွေညာ၏ရာသီတော်သည်အပြင်ပန်း၌ပါနိုးပျော်ပွဲတပင်ရင်နေပေသည်အိတ်ဆက်လိုစိတ်မရှိတော့နိုင်မီးတန်းဝေခြင်းတို့လည်းပြေးပေပြီဆော့ဆော့၌ရှိခဲ့သောတောကကြောင့်ကြမှုတို့လည်းကင်းပေပြီလေထက်ဝဲဇန်ရင်ပြောင်းလေသောရွှဟောင်းတို့အားငေးကြည့်မိစဉ်ရင်၌ဝေဒနာတရက်မှထွက်လန်းရှာဟန်လှိုင်းဖုန်ဖုန်ကြွနေ၏ခေါင်းရင်ရှိမောင်မြတ်ဆွေထားခဲ့သောဆောင်းအားအသာယူမိသည်ဆောင်ကျိုးကိုခတ်မိသောရင်မှဝေဒနာနားမှအာယုန်တို့ညှိမ့်ရိမ်မြုံ၏လှုံ့ဆော်လေသောရုပ်ကဘာသဘောနှင့်ဖွဲ့ရှက်ပေါင်းစုံမိသည်အဇဒာတခွင်မှိုင်းကတိုင်းမြူမင်းခြုံလွာတင်တိုင်းရစ်တိုင်းဖွဲ့စဉ်တသွင်သွင်းနှုတ်မှလည်းမတိုးမကျေညင်းညူမိသည်ဆင်းပြင်နှင်းငွေရီပတ်ခါကြည်လွင်ຫນွေဦးလေယူးယူငင်းငွေလာရောင်နုတရေးရေးရှုမြင်ကွယ်ရှောင်မုန်းကားသာပင်ရာသီနှင့်ဖတ်ဟတ်မိ၍တေးမှာအတော့ဝင်လာပေသည်လွမ်းယူတမျိုးဝေးရက်မြေချမဲ့ထံအားတွင်မှားကြားစေခြင်းတိတကူဆွေရဲ့ကူညီပေးမဲ့ကူညီလေတဲ့ပမာတွင်ပင်ဆက်လက်၍တီးဆိုးရသောအပိုက်ကိုတပါသာတဲ့ပြော၍တကြိုးတဲ့ကသောဘဝချင်မောကိုယထာဘုဒ္ဓကြကြရွေးယူသွားပြီဆိုသည့်တယံရောအခါကကျွန်တော်အယူအဆနိုင်ငံမှတပြည်သူမရွှေထားတယောက်ကြားလျင်တနာပြုံးပြုံးမိလေမည်လောမပြောတမ်းတန်တရာလှိုင်းရင်ငိမ့်ငိမ့်သာပင်ရွှေရင်တဲရွဝဲကမြင်ဆင်းသွင်ယူပကလျာနွယ်စင်ရင်ဆဆမူရာတွင်ပင်ကင်းချောက်ပြစ်စင်တံပြိုင်လှဲ့ကျွေးစိုတေးစိုအေးตาရာကြည်လင်ပေပေခါမှပင်မောင်မဲဆုံးချစ်တုံခွန်တင်ဖေးမကူညီစေခြင်းမာယာရှင်ထိတ်ခေါမဲအပါတွင်တန်တရာရှင်စောင်းရှင်လူလင်ခစားနေရပါစေလားသခင်ကျွန်တော်ကစောင်းကိုလက်မှချလိုက်သည်ရင်မှချင်ချင်းတည့်ရပြေပြောက်သွားပြီထင်သည်တို့ရတွင်မျက်လုံးများကမအိတ်ချင်သေးကျွန်တော်ကအိမ်ပြန်ထွက်၍ခြံတွင်သို့ဆင်းခဲ့သည်နှွေတွင်ဖြစ်တော်လဲညင့်မှမပူပြင်းတကူးလေသည်ခရီးကျူးသောမိုးသားတို့အားတဲဆောင်ပို့နေခိုက်အေးချမ်းမှုကိုလည်းယူငင်ခဲ့သည်စိတ်ထွေပြားသောညမျိုးတွင်မဆိုက်ရောက်နိုင်သောအိပ်ပျော်ခြင်းအားအကျိုးမဲ့ငန့်လင့်နေသည့်ထက်ပြန်ပြောตาရသည့်ငယ်နမိတ်မဲ့ရာဩဃာတလောက၏ကျေဝန်းလေသမျှစီအာယုံ၅ပါးကိုလွှတ်ရက်နံတရားအားလွတ်လပ်စွာလွင့်စေခြင်းဖြင့်ငြိမ်းချမ်းနေမှုကိုရယူသောအကျင့်ကိုကျွန်တော်တက်သည်မှာကြားပေပြီအတန်ကြာလမ်းလျှောက်နေပြီးမှခြံတွင်ရှိတင့်ငုတ်တို့တစ်ခုထက်ထိုင်လိုက်မိသည်အဝေးရမှလာသောအုတ်အောငှက်ဤအတန်ကိုတဲ့တဲ့ကြာရခိုင်းဗရောင်းနံတင်းချိုချိုမှလည်းကြိုင်တလက်ပျောက်တချီပြန့်၍ပြန့်၍လာသည်ကျွန်တော်ကစီးကရက်တလေးကိုထုတ်ယူမင်းညှိဖွာရှိုက်လိုက်ထိုခိုက်တွင်တယောသံမြင့်ညေကိုကြာရသည်တယောသံမှာတစ်ဖက်ခြံမှလာသည်
တယောရှင်သည်ညှင်းနွဲ့စွာတီးလျက်ရှိစဉ်တင်းကိုလည်းလိုက်ညီးနေမည်လောမသိအလန့်အတန်ဝေးလေသည်မို့အစသောတချင်းဆိုတန်ကိုတဲတဲကွဲကွဲမကြားရတခုသေးကြသည်မှာအတန်ရှင်သည်မိမသားတူဦးသည်မတဲကွဲမပိတတော်လဲတေးမှာကျွန်တော်ရသောတေးတစ်ပုတ်ဖြစ်၍ဖြည့်စွမ်းခံစားကြည့်နိုင်သည်ကြဲချွေရွေပေါင်းထောင်တောင်းတင်ချေဖော်ရွေစုံညီသားနဲ့ကွဲကားသာတလက်ညှိုးငယ်ခဲ့ပြီဆွေမိကဲ့သို့တကိုရည်သာပင်ကြုံပါလျင်ဖြင့်ပုံပမာတစဉ်ပွင့်သို့ကျွေမြီလာလေချက်သိန်းထပနံပြောင်မြောက်လေသောအနုပညာဤတင်စားချက်ပင်ဖြစ်ပါ၏တိမ်ဆွေရိတ်မေးခိုက်ဆွေးလိုက်သည့်ပုံဟံမှုံပြမှန်းဝေလေသောကျေပေါင်းဤတခင်ကိုတေးရှင်သည်ညဉ့်ညံသာသာဝမ်းပန်းတနေခနဲ့ရန်တွေ့နေ၏တေးရှင်ကဆက်လက်၍ငွေလာဝန်းအားသူ့ဘဝနှင့်ပုံခိုင်းနှိုင်းရှင်လေပြန်ပေပြီငွေဝန်းရဲ့ဝန်းရဲ့တော်လားယုံဆန္ဒအားရှုစားတော့ွယ်လေငွေလွာဆက်ဝိုင်းထပ်ပိုင်းပြက်ကြွေမဲ့အသေးလိုကွဲကာတာချေမဲ့နှလုံးလိုပြုံးကာတာနေတရွေ့ရွေ့ဖြတ်သန်းညိုရိပ်မှောင်လွန်းလာချမ်းပဲ့တိမ်ရင်သာလေကျွေတော့မြစ်တူရောင်ရောင်ပဲကျွန်တော်ကဆက်လက်ပြီးမခံနိုင်တော့နေရာမှထကတဖက်ချံသို့ကူးမြေဟုဘရောက်ပင်အောက်၌ရက်လိုက်သည်ထိုခိုက်တွင်မမျောလင့်သောအတန်ကိုကျွန်တော်ကြားရ၏ဟဲ့လူရက်လိုက်ထိတ်လန့်တကြားမော့ချီမိသောကျွန်တော်ကအရိတ်တွင်းမှထွက်လာသောမောင်ဆိုးအားလက်တွင်းမှကင်ဆောင်လာသောဒုတ်တချောင်းနှင့်အတူတွေ့ရသည်။အော်ကျွန်တော်ကဒါပဲဆိုနိုင်သည်။အော်လို့မနေနဲ့အခုခမရဒါဘာလို့တာလဲ။ဟေးငါဘာလို့နေတာလဲ။အေးတော်တော်မေးထိုက်တဲ့မေးကုန်းပဲ။ငါဘာလို့နေတယ်လဲ။ဒါပေမဲ့ငါလူရခတ်တာကလူဆိုတာမျိုးကတခါတလေကိုဘာလှုပ်လို့လှုပ်တယ်သိတာမျိုးမှမဟုတ်ပဲဒီမှာကိုဆရာမနဲ့တုံးကလို့တော့ဦးကြောင်ကြောင်နေပြောမနေနဲ့အခုခင်ဗျားဘာလှုပ်နေတယ်လဲသိရလားကျွန်တော်ကရှည်ကြံလာသည်ဒုက္ကံ၍မှုန်တီတီမင်းနေသောလူငယ်အားစလဲစကြံလာသည်ဟဲ့မသိဘူးငါလူသိရင်ပြောစမ်းပါခင်ဗျားပိုင်နဲ့ကျူးလွန်နေတယ်ဘာတဲ့ကွယ်ခင်ဗျားပိုင်နဲ့ကျူးလွန်နေတယ်သူတပားချန်တဲ့အချိန်မတော်ဝင်းမဲကြံသူဟာအပြစ်ရှိတယ်နားလေလားဟာငါလူကတရားသူကြီးသားပီတရကွာဥပဒေတွေဘာတွေနဲ့ခြောက်လို့ကျောက်ကဥပဒေနဲ့ခြောက်နေတာမဟုတ်ဘူးမောင်ဆိုးကစကားမဆက်တော့လေလက်တွဲမှတုတ်ကိုစကားအတိတ်ပဲပါပါနဲ့ကျွန်တော်အာကြည့်သည်အလေလေမင်းလက်သေးကတုတ်တော့ငါတကယ်ကြောက်တယ်ကွယ်ဖျားဆူးရစေရဲ့ဥပဒေဆိုတာကြီးထက်တောင်ကြောက်သေးတယ်မောင်ဥပဒေဆိုတာကရှေ့နေငှားပြီးမဟုတ်တဲ့ရုပ်ပြောခိုင်းကာကွယ်လို့ရသေးတယ်ကြောက်ရင်ထွက်သွားပြန်သွားပါမယ်ကွာတိတ်လေဒေါသမကြီးပါနဲ့မင်းတို့ကငါတကယ်ကြောက်ပါတယ်အဲတခုတော့ရှိတယ်ကွယ်ငါကမင်းတို့ခြံနဲ့မကြော်ရသေးဘူးဘရောက်ပင်အောက်မှာပဲရှိသေးတယ်မင်းကိုယ်တိုင်ကမနက်ကငါစီကဘရောက်ပန်းတောင်းခဲ့တာကိုတတ်တည်ပြုရင်ငါဟာအခုထိငါတို့ခြံထဲမှာပဲရှိသေးတယ်ဟုတ်စားမောင်ဆိုးမှာနိုင်ကြသွားသဖြင့်အခွင့်အရေးကိုမလွတ်ပဲကျွန်တော်ကဆက်ပြောသည်။ဘာပဲဖြစ်ဖြစ်ငါထွက်သွားပါမယ်။ဟုတ်ပလားမောင်ဆိုး။စကားမဆက်မောင်ဆိုးနာမည်ကိုကိုသိထားတယ်။မောင်ဆိုးနဲ့ကိုမိတ်ဆွေဖြစ်ချင်ပါတယ်။တယောက်နဲ့တယောက်နားလည်ချင်ပါတယ်။အစတော့မောင်ဆိုးသည်ကျွန်တော်စကားအားနိုင်ငံကလေးနားထောင်နေသည်။စကားဆုံးသည့်နှင့်တပြိုင်နက်တငယ်ကလောင်ပြုံးပြုံးသည်။ဟာဟာအဆုံးတော့ဒီဘူရာစိုက်တာပါပဲ။ချင်းမကိုဆရာခမရဘိုးတော်ဖះလက်ထက်ကနီးကြီးကရိုးလွန်းနေမစားတာတော့ဘူးဘာပြောတယ်ဟဲ့ရှဲပါတယ်ကျွန်တော်နဲ့မိတ်ဆွေဖြစ်အောင်လုပ်မယ်နောက်အိမ်လာလဲမယ်ပြီးတော့မမလေးနာရောက်အောင်ကတ်မယ်ခမရမေးသလိုပဲဟုတ်စားကျွန်တော်မှရုတ်တရက်စကားမပြန်မီကျွန်တော်မျက်နှာမှာလဲဒေါသနှင့်ရှက်သွေးရော၍နေမြန်းနေပေလိမ့်မည်မောင်ဆိုးကသာစကားဆက်သည်ချင်းမနားထောင်စမ်းပြကျွန်တော်ကဒီလောက်မအဘူးခမည်းဆော့ဆော့ကစောင်းတီးတချင်းဆိုတယ်နောက်ခြံထဲစင်လူယောင်ပြတယ်ကျွန်တော်အကုန်ကြည့်နေတာနောက်မမလေးတယောတန်ကြတော့ဒီဘက်ခြံကူးမယ်လို့တယ်ဟုတ်စားညာချမ်းရေဝဲတေးတန်ပေးလို့ရောက်ခဲ့ပေါ့ကွယ်ဆိုတာမျိုးဟာကာလာသားဂျဘိုးတွေလုတ်တဲ့အလုပ်လူကြီးလူကောင်းတွေနဲ့ဘာမှမဆိုင်ဘူးပြီးတော့ဒီနီးနဲ့စွန်နေဆိုတာဟာစိတ်ကူးရင်ဝတ္ထုပြဆက်
ရုပ်ရှင်နေတော့ဟုတ်ချင်ဟုတ်မယ်လူဘဝမှာမစားတာဘူးကျွန်တော်ကမောင်ဆိုးအားစကားပြန်ရန်ကြိုးစားသည်တို့ရတွင်ရှက်စိတ်နှင့်ဒေါသတို့ကြောင့်ရုတ်တရက်စကားရှာမကြွေးမောင်ဆိုးကမူအတော်မတတ်သေးပြီးတော့နောက်ဆုံးတစ်ခုပြောခဲ့မယ်ကျွန်တော်မမလေးဟာခမည်းတော်လိုယောက်ျားတွေကြောင့်စိတ်ဆင်းရဲဒုက္ခရောက်ခဲ့တာများပါပြီအခုလိုကျွန်တော်တို့နဲ့စိတ်ချမ်းသာလူချမ်းသာရှိနေစေမှာခမည်းကဝင်ပြီးထပ်မနှိပ်စက်ခြင်းမနဲ့ခုလိုကျွန်တော်မြတ်တာရက်ခံချက်ကကျွန်တော်မမလေးကိုကျွန်တော်ကအသက်ပေးကာကွယ်ရလိမ့်မယ်မောင်ဆိုးကခံညားစွာညီကုန်းချုပ်လိုက်ခါမှကျွန်တော်မှာတတိယ၍ပြုံးမိသည်မင်းပြောတာကိုတိတ်သဘောချမိတယ်မောင်ဆိုးဒါပေမဲ့ငါဆောင်ငါတီးပြီးငါသချင်းငါဆိုစင်မှာဘယ်မိမကိုမှငါကဖုတ်လေတဲ့ငပိရှိလေရဲ့လို့မထင်ခဲ့ဘူးဒါကတော့ယုံပါပြီးတော့မင်းတို့မမလေးဟာယောက်ျားတွေကြောင့်စိတ်ဆင်းရဲဒုက္ခရောက်ခဲ့တယ်ဆိုရင်ငါကလည်းမိမတွေကြောင့်မဟုတ်တော့မိမတယောက်အတွက်တော့မိကိုတိုးဖို့ကြောက်တဲ့အတောင်ပံတဝက်မဲ့ရင်တကောင်ပမာတော့ဖြစ်ခဲ့ဘူးတဲ့ပိုးဖလန်တော့မဟုတ်ဘူးကွအေးဘာပဲဖြစ်ဖြစ်မင်းတို့မမလေးကိုတော့လူကြီးလူကောင်းဆန်ဆန်ပဲငါတွေ့ကြပါသေးတယ် good night မောင်ဆိုးကျွန်တော်ကနေရာမှချကနေလှည့်ထွက်ခဲ့ဤနှွေညမှာငွေလာရောင်ကြောင့်ရှွန်းရှွန်းဆက်နေပါဤတဖက်ချံတတောင်စွန်းမှမောင်ဆိုးဤချက်လှစွာသောမမလေးမှာတရောနွဲ့နွဲ့နှင့်တီးမဆုံးသေးကျွန်တော်အတွက်မူစိတ်ကူးရင်ကြပြားဆန်မှုတို့လွင့်ပြေးကုန်သည်ပင်ကိုမခံချင်စိတ်နှင့်စတိယပြုချင်မှုဝါသနာတို့ကကျွန်တော်ယင်ဝဲစိုးမိုးလာ၏ခြေနှက်နှစ်သိမ့်မှုတစ်ခုပင်ယင်၌ခိုးဝင်လာပြည်သည့်တခဏ၌ကျွန်တော်မှာစိတ်အေးချမ်းစွာအိမ်မောချသွားမိသည်နနက်အိယာမှနိုး၍ခေါင်းဖြည့်အဝတ်အစားလဲကလက်ဖက်ရည်ကမ်းသို့ကျွန်တော်ထွက်လာခြင်းတွင်လူစုံနေကြယုံမကမယင်မြင့်မှာဘရောက်ပန်းစည်းကြီးတစ်စီးနှင့်အဆင်သင့်ဖြစ်နေသည်ဟောရီမှာကြံတဲ့အဖူးတွေကထပ်ပွင့်တဲ့ဘရောက်တွေကဲရှင်သွားပြုံးမယ်ဆိုကိုမြင့်ခိုင်ဘယ်နဲ့လဲကျွန်တော်ကကော်ဖီတစ်ခွက်အားအလင်းအမြန်မော့ချလိုက်ပြီးဘရောက်ပန်းစီအားလှမ်းယူလိုက်သည်ထိုအခါမှကိုသက်ဆွေကမျက်လုံးပြူးမျက်စံပြူးနှင့်ဝင်ဆို၏ဟဲ့လူခမရဘာလုပ်မလို့လဲမမလေးပန်းစရာပြူတို့မောင်တောင်ပေါ်ယူကပန်းချိုးလို့လားဆိုတော့လို့ကိုဆန်ထွန်းခုတဲ့ဘရောက်ကိုမောင်ဆိုးတို့မမလေးပန်းဖို့သွားပေးမလို့ကိုမြင့်ခိုင်ရှင်တကယ်တက်တည်ရှိလို့လားဟောတော့ဖရားကြီးသူတကယ်ထွက်သွားပြီမယင်မြင့်ဤအံ့ဩတံကိုပြန်မဖြေတော့ပဲကျွန်တော်ကတကားဖွင့်၍အပြင်သို့ထွက်ခဲ့သည်ကျွန်တော်ကတဖက်ခြံတွင်ရှိမောင်ဆိုးတို့ဤအိမ်တကမရှိ၌ရက်မိ၏မျောလင့်ထားသည့်အတိုင်းပဲမောင်ဆိုးကအရင်ထွက်လာသည်ခမရလာပြန်ပြီလားအေးကွယ်ဒါပေမဲ့ဒီတစ်ခါတော့နေခင်းကြောင်တောင်ပါကွယ်ပြီးတော့မောင်ဆိုးကိုကိုညားကပြောခဲ့သလိုအခုလူကြီးလူကောင်းဆန်စွာရောက်လာတာပဲဒီမှာခမည်းတော်ကျွန်တော်မတီးမိခင်ပြန်ထွက်သွားရင်ကောင်းလိမ့်မယ်အာကောင်းမယ်လို့တော့ကိုလည်းထင်မိသားမောင်ဆိုးဘလို့သဘောရတယ်လဲကျွန်တော်ထံမှမမျှော်လင့်သောစကားကြောင့်တငယ်ခမည်းမှာဗာဆက်ပြောရမှန်းမသိဟန်ကျွန်တော်အားမျက်လုံးပြူးကြည့်သည်အင်းမလာခင်ကတော့စဉ်းစားမိသေးတယ်မလာရင်ကောင်းမှာပဲလို့မောင်ဆိုးပြောတာမှန်တယ်ပြန်ထွက်သွားရင်ကောင်းပါပဲဒါပေမဲ့ဒီပန်းတွေကိုဘာလို့ရမလဲမောင်ဆိုးကိုကိုအကြံမပေးနိုင်ဘူးလားခွဲကြွေးပြစ်လိုက်ပေါ့ဗျာဟာကိုလူရပန်းကိုခွေးမစားဘူးကွာအေးအေးမသိလို့မေးစမ်းမယ်ပန်းစားတဲ့ခွေးများကိုလူတွေ့ဘူးလားတွေ့ဘူးရင်တော့တော်တော်ထူးတာပဲခမရယူနေလားအေးအဲ့ဒါကိုကိုတော်တော်ကြာကြာစဉ်းစားဘူးတယ်လေးလေးနက်နက်ကိုစဉ်းစားဘူးတယ်ကိုယူနေသလားကိုလူဘယ်နဲ့ထင်တယ်လဲမောင်ဆိုးဤမျက်နှာဝဲချုပ်တီးလျက်မှရုန်းကန်ထွက်လာသောပြုံးရည်လိုမှုအားပထမဆုံးအကျင့်အဖြစ်ကျွန်တော်တွေ့ရသည်ကိုယူနေသလားအင်းအသက်ကလေးနည်းနည်းရင့်လာတော့ကြောင်တော့ကြောင်ကျင်လာတယ်တခါတလေမောင်ရင်တို့လူငယ်တွေမှန်နေထင်တာဇွတ်လုလို့ပေါ်တော်တော်ဖြစ်တာမြင်တိုင်းကိုမနာလို့ဖြစ်မိတယ်ကွတိလားဘာကြောင့်လဲဆိုတော့တို့လူကြီးတွေကပေါ်တော်တော်ဖြစ်မှကြောက်တာနဲ့မှန်တယ်လို့လူတကာပြောတာကိုမလုပ်ချင်ပဲရှောက်လို့မိပြီးတခါပေါ်တော်တော်ဖြစ်ကုန်မြန်နေ။ဟေးတို့ဘာထူးကြတယ်လဲ။ပါတော်နဲ့ပေါ်တာဟာဟာ။ဤတဲ့ချိန်တွင်မူမောင်ဆိုးသည်မချုပ်တီးနိုင်တော့အတန်ကုန်ရည်ပြီးနောက်ခမည်းတော်ကျွန်တော်အရှုံးပေးပြီ။ဟုတ်ကြည်လင်စွာဆိုသည်
ကျွန်တော်ကလည်းကျင်းနဲ့ဝမ်းမြောက်စွာပြုံးရည်မိပြီးလူငယ်ပီပီပွင့်လင်းသမျှရိုးသားရဲရင့်လှသူမောင်ဆိုးဤပခုံးအားခင်မင်ရင်းသီးစွာပွေဖက်မိသည်ထိုခိုက်တွင်ပင်ဟဲ့မောင်လေးမောင်ဆိုးမင်းဘသူနဲ့စကားပြောနေတာလဲအိုးဟူသောအတန်နှင့်အတူထားကတကားဝ၌ပေါ်လာသည်ထိုခိုက်တွင်ပင်ကျွန်တော်ဤရဲရင့်မှုကျွန်တော်ကိုယ့်ကိုယ်ကိုယုံကြည်မှုနှင့်ကျွန်တော်ဤထီမထင်စိတ်တို့လွင့်ပြောက်ပြေးကွယ်ကုန်သည်အရက်ကတွယ်တွယ်နုသားကရွှေဝါနှင့်ပန်းရောင်ဖြော့ဖြော့အင်ကြီးခရမ်းရောင်အရင်စင်းထမိန်နှင့်ဖြစ်သည်ဖြင့်စင်းတွယ်အလိုက်စင်ပြင်ပုံတင့်ဖတ်လှသူထာအားကျွန်တော်ကပန်းစည်းပိုက်လျက်လူပြိုပေါ်ဝင်စလူလင်ပြိုပမာအငေးသားကြည့်နေမိသည်ဟင်းဘရောက်ပန်းတွေဟောရှင်မရည်မြင့်တယောက်ကောကျမတို့ဒုက္ခများကြပါပြီပန်းတွေကတော့လှလိုက်တာနော်ချစ်စရာသားသည်ပြောပြောဆိုဆိုပန်းစီအားကျွန်တော်မပေးမီလှမ်းယူနှင်သည်ယခုအချိန်အထိကျွန်တော်နှုတ်မှစကားတစ်လုံးမျှထွက်၍မလာသေးပေ။အော်အိမ်ထဲဝင်မအောင်ရှင်။မောင်ဆိုးကြီးဒေါ်လာမင်းကိုကော်ဖီနဲ့မုံယူခဲ့ပါလို့နော်။သို့ဖြင့်အိတ်ခမ်းမတွင်၌ထိုင်မိသည်ကျွန်တော်သည်အကြောင်းမဲ့ခေါင်းအားအညောင်းပြေဆက်ချိုးသည်ဟန်ဟိုဘက်ဒီဘက်ဆက်အပြီးလေချောင်းမရားပဲလျက်ချောင်းသုံးချက်ဟန့်ပြီးချိန်တွင်နေသားထိုင်သားကြလျက်သူရတက်တီများလဲပြန်ဝင်လာသည်ဤသည့်တိုင်အောင် secret delay ကိုထုတ်ယူဖွာညိကထပ်မံရဲစေးတင်ရသေးသည်ထားသည်ပန်းစီအားလက်မှမချသေးပဲမပြုံးပဲလျက်ပြုံးရိပ်လွင်သည့်တိမ်မွေသောမျက်နှာထားဖြင့်ကျေးဇူးတင်လိုက်တာရှင်ဒါထက်မရင်မြင့်ရဲ့ဟုအဆုံးမသက်သောမိခွန်းသဘောတတ်ဝင်သည့်ဝါကြကိုဆို၏ဟုတ်ကဲ့မရင်မြင့်ယောက်ျားကကိုလေးချိုတဲ့ကျွန်တော်နာမည်ကတော့မြင့်ခိုင်နဲ့ခင်ဗျာသာသည်ကျွန်တော်ဖြေပေါ်၌မြည်သည်ကိုဟာသာတွေ့သွားသည်မသိအသာအရာပြုံးသည်မရှင်မြင့်ရဲ့မောင်ဖားတယောက်ပဲထင်ပါတယ်မဟုတ်ပါဘူးခင်ဗျာကျွန်တော်ဟာဧည့်သည်တူပါကိုလေးချိုရဲ့မိတ်ဆွေပါပဲထိုစဉ်အသက်50ကျော်မွန်ရီသောလူကြီးတူကအခန်းတွင်းသို့ဝင်ရောက်လာ၏နောက်မှလည်းဖြူဖြူဝင်းဝင်းအတော်ကြီးတူလည်းကပ်ပါလာသည်နှစ်ဦးစလုံးမှာတပတ်များလက်ကတော့ထိုးထားသည်ကိုထောက်၍တကြံတွင်တီလာယူမိဟန်ပေါ်နေသည်လေစာသမှုနှင့်ထိုင်ရာမှထားလိုက်သောကျွန်တော်မှာလူကြီး၏မျက်နှာအားမြင်လိုက်သည်နှင့်တပြိုင်နက်အံ့အားတင့်သွားလျက်နှုတ်လဲဆက်မိသွားသည်။ဟာ?ဥ?ဟေ?ဟာ!မောင်မြင့်ခိုင်ဘယ်နဲ့ဒီရောက်နေသလဲ?အလဲတတ်တတ်ပါပဲဥ။တစ်ဖက်ချံမှာတဲနေပါတယ်။ဒီဘက်မှာအငင်းစားဆက်ရှင်မင်းကြီးတို့ဥနေပါတယ်ဆိုတာသိရပေမဲ့နာမည်မသိလို့ဥမှမသိဘူး။ No! ဘယ်နဲ့အိမ်ရောက်လာသလဲ?哦ဟိုဘက်ခြံကမရင်မြင်းကဘရောက်ပန်းပေးခိုင်းလိုက်လို့ပါ။ဟာကြံကြံဖန်ဖန်တွေ့ရပါလေ။ဝမ်းသာလိုက်တာကွယ်။哦စကားမဆက်မိတ်ဖွဲ့ပေးရအောင်မယ်။ဟောရာကဥတူမထား။ဥနမအငယ်ဆုံးကမွေးတာ။ရန်ကုန်ကုရှင်ကျောင်းမှာဆရာမပေါ့။ဒါကဥရဲ့ဇနီး။ဒီမောင်ဆိုးကတော့ဥရဲ့နှအိုနောက်ကြသား။ဟာ။မောင်မြင့်ခိုင်ကတော့ရန်ကုန်တက္ကသိုလ်ဖီလိုဆိုဖီကတိကပဲ။ဦးလေးနဲ့တော့မြန်မာနိုင်ငံသုတေသနအသင်းမှာမကြာခဏတွေ့ဖက်ပေါ်ထားရဲ့ဦးသိန်းဆိုင်မှာမြန်မာနိုင်ငံသုတေသနအသင်း၏အမြဲတမ်းအသင်းဝင်လူကြီးတဦးဖြစ်၍ကျွန်တော်တို့တက္ကသိုလ်ဆရာများနှင့်ယဉ်နှီးခင်မင်းသည်ထိုစဉ်ထားကအတော်ပဲတော်တော်ပန်းကြီးဖျားဟုတ်လူဖို့ယူထားပါဦးထားအတွက်ကနည်းနည်းပါးပါးစွန့်ချန်ထားခဲ့ရင်တော်ပါပြီဟုတ်ဆိုလျက်ပန်းတော်တော်များများကိုခွဲဝေပေးသည်အတော်ကြီးကအေးအေးသာဓုသာဓုသာဓုတူမရဲ့ဟုတ်ဆိုစဉ်ဦးသိန်းဆိုင်ကကျွန်တော်အားတောင်းပန်သည်မောင်မြင့်ခိုင်လည်းဦးတို့ကိုခွင့်ပြုအောင်တီလာယူဖို့နောက်ကျနေရင်ဆရာတော်ကျိန်းနေအောင်ပဲနောက်တော့တွေ့ကြသေးတာပေါ့ဟောရီတူမကြီးနဲ့စကားပြောနေရင်အောင်ဟုတ်ကဲ့ဦးဒါထက်ကျွန်တော်တို့မြို့ရဲတချမ်းရှောက်ကြည့်မယ်စီစဉ်ထားတယ်မောင်ဆိုးလိုက်ချင်ရင်ခေါ်သွားခွင့်ပြုပါဟာသူကထွက်ချင်နေတာအဖော်မရှိလို့ညာမှပဲထွက်ရတယ်။မောင်မြင့်ခိုင်တို့နဲ့ဆိုရင်စိတ်ချပါတယ်ခေါ်သွားပါ။ကဲဦးတို့သွားလိုက်အောင်မယ်။အဖိုးကြီးစုံတွဲထွက်သွားသောအခါမောင်ဆိုးသည်ကျွန်တော်အားပြုံးကြည့်ပြီးနောက်အဝတ်သွားလိုက်အောင်မယ်ဟုဆို၍အပေါ်ထက်သို့တက်ပြေးသည်။ထိုအခါအိမ်ပေါ်မှဒေါ်လာမင်းသည်ကော်ဖီနှင့်မုန့်များယူလာချထားပေးသည်ဖြင့်သားသည်ပြုံးလျက်ကျွန်တော်အားကြည့်ပြီးကော်ဖီနှင့်မုန့်များသုံးဆောင်ပါအောင်ဦးမြင့်ခိုင်ထားဖို့လေခိတခွင့်ပြုပါအခုပဲပြန်လာခဲ့ပါမယ်ဒေါ်လာမင်းဧည့်သည်နဲ့စကားခဏပြောရစ်ကြအောင်ဟုတ်ဆိုလျက်ထားသည်
အခန်းတွင်မှပေါ်ပါညံသာစွာထွက်သွားကဲ့ဒေါ်လာမင်းကကလတ်ထိုင်တစ်ခုတွင်ဝင်ထိုင်ရင်းပြုံးစီစီနှင့်ကျွန်တော်အားကြည့်၏ကျုံမောင်ကကြောင်းเสียရပဲနော်ခုနကကြားလိုက်တာပဲဟုတ်ပါတယ်ခင်ဗျာတူမကြီးကလည်းကြောင်းเสียရမှာပဲသိလားခင်ဗျာဩဟုတ်ကဲ့အတော်ကကြောင်းเสียရဆိုဝဝခန့်ခန့်ဘိုက်ရွှဲရွှဲနဲ့ပဲမှတ်ထားတာတူမောင်ကတော့ဟဲ့ဟဲ့ဆက်လိုက်မင်းသားအရွယ်ပဲကျွန်တော်ဒီဘာပြန်ဖြေရမှန်းမသိပဲနှုတ်သွက်လာတော့ရွှေမန်းသူကြီးအားပြန်ကြည့်နေမိသည်နောက်မှစကားအဆက်မပြတ်ရန်ကျွန်တော်လည်းမငယ်တော့ပါဘူးကြောအသက်30ကျော်ပါပြီဟုတ်ဆိုရသည်အော်တူမကြီးနဲ့ရွယ်လို့ပေါ့ခမညာဒါထက်တူမောင်ယူလာတဲ့ဘရောက်ပန်းတွေကတိတ်လှတာပဲမင်းကလေးဆိုတာမျိုးကဘရောက်ပန်းဆိုတဲခုံမင်ကြတာအတော်ဖြင့်ဒီအရွယ်ရောက်တာတော့ဘရောက်ပန်းများပွင့်ရင်တစ်ခတ်လောက်တော့ခေါင်းမှာပန်လိုက်ရမှဟန်နာတယ်ထင်တာအိမ်ကလူရှိတော့ကဘရောက်ပန်းပွင့်လို့ခူးခိုင်းရင်ဘယ်တော့မှမခူးပေးဘူးလူပြိုအပြိုတော့ကတော့သူကထိတ်ကခူးပေးတာပေါ့သိလားဟုတ်ဟုတ်ကဲ့ကျွန်တော်ကဟုတ်ခဲ့လိုက်ရင်ကော်ဖီတစ်ခွက်ကိုစွန့်မြိုချလိုက်သည်တူမောင်ကအိမ်အောင်မရှိသေးဘူးထင်တယ်ဟုတ်ကဲ့မရှိသေးပါဘူးဟဲ့ဒါကြောင့်ထင်တော့ထင်သားပဲခမညာဒေါ်လာမင်းမှာဘာတွေဆက်လက်ပြောနေအောင်မြင်မသိကံအားလျော်စွာထားပြန်ရောက်လာသဖြင့်နှုတ်သွက်သူကြီးမှထွက်သွား၍ကျွန်တော်အတွက်အနေအထိုင်တက်တာတော့သည်ထားဤကောင်းထက်၌ကြော်ဝင်းသောဘရောက်တစ်ခတ်ဆင်ထားလျက်ရှိကြောင်းကျွန်တော်သတိပြုမိသည်ဦးမြင့်ခိုင်မန္တလေးကိုဒါပထမချိန်ပဲထင်ပါရဲ့ဟုတ်ကဲ့ထားရောဘာကြောင့်မသိထားဤမျက်နှာဝဲမသိမသာညှိုးရိပ်ဆင်သွားသည်ဟုတ်ကဲ့ပထမအကျဉ်းလို့ဆိုရလိမ့်မယ်ထင်ပါတယ်တခါကတော့အင်းမင်းမျိုးအထက်မှာဖြတ်သွားဘူးတယ်ပေါ့လေထားသည်ခက်လေးလေးရှင်းပြ၏အခုကြောင်းဖိတ်တုံအနားယူလာတယ်မှတ်ပါတယ်ထားဤမျက်နှာ၌တဖန်မသိမသာနာချီးမှုပြုံးရိပ်ကလေးထင်သွား၏ထားတခါတည်းအလောက်ကထွက်လာခဲ့တာပါထားသည်တည်ငြိမ်အေးချမ်းစွာဆိုလိုက်တော့လေဤတည်ငြိမ်အေးချမ်းသောအတန်၌စိတ်မရှင်လှခြင်းဤအငွေ့အက်ကိုကျွန်တော်ဖမ်းယူမိသည်ညကထားနှင့်မောင်းခမောင်းအေရိုဤအဖြစ်ကိုသိမြင်ထားနှင့်လေ၍လောမဆိုနိုင်ထားတကြံပွဲရှောက်မကြည့်ဘူးလားနေ့ဘက်တော့ရေပက်ခံသဘောပဲတက်ရောက်နေတာမို့ထားဝါသနာမပါလာဘူးရှင်ညဘက်တော့တစ်ခေါက်ရောက်ပြီးပါပြီထားအတွက်လုံလောက်ပြီထင်ပါတယ်ထားညဘက်ဘာကြောင့်ထွက်မလဲခြင်းဒီကိုကျွန်တော်သိပါ၏တို့ရတွင်စကားအမြင်မပြတ်ရနှင့်ပုံမှုရင်းနှီးမှုရရန်ကျွန်တော်ကဘလို့လဲထားတကြံနောက်ပိုင်းမှာဥပုပ်ယူပြီးနစ်ဆဂီတတွေကိုရှောင်မလို့လားဟုခက်ရှွန်းရှွန်းမေးမိသည်ထားဤဖြေဟန်မှမူတီတီငိမ့်ငိမ့်ပင်ဖြစ်သည်ထားတကြံမှာဥပုပ်မဆောင်ပါဘူးဘာဆိုလိုပါသလဲထားထားကအသာပြုံးသည်ထားဟာခရိယံဘာသာဝင်တူပါထားဤအဖြစ်မှာကျွန်တော်မြည်သောမျှမမျှော်လင့်သောအဖြစ်ဖြစ်သဖြင့်ယုတ်တရက်သောဘာဆက်ပြောရမှန်မသိတတ်နိုင်ချေဗုဒ္ဓဘာသာဝင်တဦးမှန်ကျွန်တော်ကောင်းကောင်းသိသောဦးသိန်းဆန်ဤဒူမအရင်ဖြစ်ပါသည်ဆိုသည့်ထားမှာခရိယံဘာသာဝင်တဦးဟုကြားလိုက်ရခြင်းကြောင့်ကျွန်တော်အတွက်ဗဟေလိစံစထားသည်ပုံမူအံ့ဩဖွယ်ရာဖြစ်လာခဲ့၏ကျွန်တော်ငြိမ်နေစဉ်ထားကဦးမြင့်ခိုင်မန္တလေးတဝိုက်တော်တော်နှံ့ပြီလားဟုတ်စကားလေးလွဲလျက်မေးသည်တော်တော်ကလေးတော့နှံ့ပြီဆိုပါတော့ထားတော့ထားတော့ဘဲမမရောက်သေးပါဘူးဖြည်းဖြည်းမှပဲရှောက်လည်မယ်စိတ်ကူးပါတယ်ဒီလိုဆိုရင်ကျွန်တော်အခုဖိတ်ပြရစေတကြံအပြီးမှာကျွန်တော်တို့မရင်မြင်းတို့အိမ်သားတွေကောင်းဆောင်ပြီးရွှေစာရံဖျားဘက်ပျော်ပွဲစားထွက်ဖို့စီစဉ်ထားပါတယ်ထားလိုက်ခဲ့ပါလားမရင်မြင်းတို့လည်းထားနဲ့တိတ်ရင်းနှီးခင်မင်ကျင်ကြပါတယ်အော်ရွှေစာရံဘက်ကလားအင်မတန်တာယာတယ်လို့တော့ထားချဘူးတယ်ဘေးရန်တွေကတော့လုံခြုံပါတယ်နော်လုံခြုံပါတယ်ထားအင်မတန်လဲตายရပါတယ်ပြောကြပုံထောက်ရရင်ရှမ်းတောင်မင်းကလည်းမှုံကြီးမှုံပြခွေပတ်လေတဲ့ဒုထဝရီမြက်ကလည်းစိမ့်လက်လက်စောမွန်လာရဲ့ပြေကွဲလွန်းစုတ်ဖွယ်နောက်ခံရာဇဝင်ဆက်ချောင်းနဲ့လဲဆိုတော့အခုလိုရွက်ဟောင်းကြွေကြွေရွက်သစ်ဝေဝေနဲ့ຫນွေမားဆိုရင်ရွှေစာရင်စခန်းဟာတော်တော်ကလေးပဲလွမ်းမောကြည်နူးပွဲကောင်းနေမယ်ထင်ပါတယ်ထားသည်နှစ်ချိုက်စွာပြုံးယုံမကအတန်ကလေးများပါထွက်အောင်ရှိသည်
Shin sayang ha, belau taya leh ramati bau. Tapi, Shin apa kau nane tapian aku kerana jual luar bi, leh tau malai leh ramu. Oh, taya, taro, hujan yang tamalau, jono izian ribu piaya oma bo. Jono sekarang, tadi leh leh sua jimau tapian, jono ba adu jimau mesti. Tapian, mangsu awet sa leh bi piaya la jenuan, tane jono ma adu ben yeni kemen kebi piati. ถ้าอาโน้เสบีมังสวเนี่ยดูจะพัฒน์เช่นตัวเปลี่ยนกูเกิดเองจะโน้ดีจะโน้กูอาเปลี่ยนยุ่งสั้นเสบีดีมีลมพี่พี่อาตาว่าว่าเนี่ยถ้าอาจะโน้ตัวยังจุดสูงเองก็จะโน้ไหนยี่เวจะจะคุ้มสิ่งเกิดดีอียี่เวจะเนี่ยปัตตาเวมูจะโน้ตีลูดอตีลงซาเกินสักลิมยาโกยากเกิดดีจังเสียมาอารมณ์มาแต่คาร์เรนโน้ทว่าลาดีสุดอ่ะถ้าบูดาปัตตาเวนลูจิตอุ่ยคริยันปัตตาเวนจูมาเย็นถ้า แต่ลงซาปอจริงๆเป็นไปเฮลี่มาปอยู่ชอบทุยเล่นน่ะล่ะดิแต่ยังไงเนาะเว้ยยังไงปอล่ะดอจะโน้กูเป็นไปเฮลี่ที่เอกะจะโน้อาสก้าวันนี้เลยบีจะโน้อดุยนั่นเองมังสวกันไม่ดีที่มาเสียยังก็เสียเอาจะโน้พี่กันละเสียไม่ดีละโอ้ยังก็มังสวเสียกูพี่ละเรื่องยาจีเว้ยมาบุเลยโอเรนเอเสียจะโน้เนี่ยเขียนเอาลงไหมพี่รอเอ็งอะไรไหม น้องมามาเล่นอะไรกันไหมอะไรพี่ล่ะคุณเสียอารมณ์หันจ้าบีเท่าน่าเท่าต้องเสียงเบี้ยนี่ดีเลยจีรอเป็นเรื่องธรรมยาเชื่อเพื่อนกันตัวลุงเอ็ดอู่บ้าเบี้ยนดีจีรอเสียพี่ยาเย็นยังก็มังสวกเสียพี่ก็เลยจะคุยเลยมังสวมันไม่ดีเลยล่ะไปอะไรเสียฮาเลยมีกูจูบจ้าเจ้าต้องเป็นเจ้าเว่ยไม่ยังกันบ้ามาสุราลี ฉันด้วยตัวเองก็เองมังสวก็ตระหนี่ยังหันเนี่ยอาจจะทว่าเอาจริงตัวอย่างเช่นจะน้องกูจะน้องมูเป็นยังสิยังกันล่ะเนี่ยแกมปุ๊บพลันล่ะหูใส่ด้วยนั่นก้าวสู่มาเตะกันล่ะ